ဝင်ဝင်သွားတဲ့ပုံမှာကျွန်တော်ကျေးဇူးအများကြီးတင်တယ်လို့ဆရာပေါ်မှာလည်းကျွန်တော်ပြောခြင်းနဲ့ခဏကျွန်တော်ဆုတောင်းကျေးဇူးရှင်ဖာထာရမြတ်စွာဘုရားကိုရောရဲ့ကျေးဇူးနှင့်ကရုဏာတော်ဒီကျွန်တော်ပေါ်နဲ့ကြီးမားပါ၏ရည်စည်နဲ့မျှကိုရောရှင်ဖာကျွန်တော်စာဖို့တောက်ဖို့ကိုရောရှင်ပြရဲ့ အလိုရရှိတဲ့စကားတွေကိုရောရှင်ပြောဖို့ရွယ်တဲ့အခါမှာကိုရောရှင်ဝိညာဉ်တော်ဖျားကိုရောရှင်လှုပ်လှဆွာကျွန်တော်အလျင်၌လှုပ်ရှားပြီးတာပြီးတော့တာရွေးကိုရောရှင်၌အတူမေတ္တာဖွင့်နိုင်ပါမိကြောင်းကိုရောရှင်ရဲ့ဝိညာဉ်တော်နဲ့ပြည့်ဝနိုင်ပါမိကြောင်းအချိန်ယာယုံလက်တော်သူဆက်ကကြပါ၏လာစေရှိရွယ်ကိုရောရှင်တာသမီများနဲ့ကိုရောရှင်ပို့ဆောင်ပါနောက်ဆက်တတ်တဲ့ပေါင်းမိုက်တကူရဲ့လှုပ်ရှားမှ
Hla Myint. ကျောက်ပြောင်းကြည့်ရတော့ဒီလိုပါပြတာပဲခင်ဟာဝမ်းမြောက်ဝမ်းသာစရာကောင်းတဲ့ခွင့်ရမ်းဖြစ်တယ်လို့ပေါ်ပြလိုက်ပါတယ်ကျောဒီနေ့ညမှာလူကစဉ်းစားမဲ့အကြောင်းအရာရှင်းပြမဲ့ကျမ်းစာတော့ကျွန်တော်ကခန်းကြီး30အပိုင်ငယ်ဆက်ခွန်နဲ့မှာယုံကြည်တဲ့ပတ်သက်တဲ့ပြောပြတဲ့အကြောင်းအရာကိုကျွန်တော်ဒီနေ့ညမှာစဉ်းစားဆင်ခြင်ဖို့အတွက်ကျွန်တော်ဟောရတဲ့တရားပြပြီးကိုဆင်းစေခြင
ကျွန်တော်ကတော့တရှင်စကားဖြစ်တိုင်းကြောက်ပဲပုံမှာဖြစ်ရှင်ကောင်းကြည့်ပါလိမ့်။အာမင်။ခုနကယောဟောတရှင်စကားဖြစ်တိုင်းကြောက်ပဲပုံမှာဖြစ်ရှင်ကောင်းကြည့်ပါလိမ့်။ကျွန်တော်ယောဟောတရှင်စကားဖြစ်တိုင်းကြောက်ပဲပုံမှာဖြစ်ရှင်ကောင်းကြည့်ပါလိမ့်။ကျွန်တော်ယောဟောတရှင်စကားဖြစ်တိုင်းကြောက်ပဲပုံမှာဖြစ်ရှင်ကောင်းကြည့်ပါလိမ့်။ကျွန်တော်ယောဟောတရှင်စကားဖြစ်တိုင်းကြောက်ပဲပုံမှာ
ကျွန်တော်ကျမ်းစာဖတ်ပေါ်တဲ့အခါမှာယုံကြည်ခြင်းဟာကျမ်းစာကျမ်းပြဖြစ်တယ်ကျမ်းစာကျမ်းဟာဘုရားကျင့်စကားတော်အဖြစ်ဖြစ်တယ်လို့လာတဲ့အတိုင်းယုံကြည်ဖြစ်ဖို့အတွက်ဘာလိုလာလဲဆိုရင်ဘုရားကျင့်စကားကိုကြားဖို့အတွက်ဟောတာအိမ်မှာတမန်ယူကြည့်ပါတယ်။ဘုရားကျင့်စကားကြားပြီးတော့မှတရှုံးပြီးတော့အဖြစ်ဘုံတင်ထားတဲ့ဒီကျမ်းစာဖြစ်တဲ့အတိုင်းဟောတရှုံးပြီးတော့ဒီကျမ်းစာတ
ာနဲ့ကျွန်တော်လည်းအတိုင်းပဲယုံတယ်ဒီမှာရှိတဲ့သူလည်းအဲ့လိုယုံမယ်လို့လည်းယုံကြည်ကြောင်းနေပါတယ်ကြောက်ယုံကြည်ဖြစ်ဖို့အတွက်ဘာလို့လဲဆိုရင်ခုနကြားနာခြင်းကနားရည်ကြည့်ရတာဖြစ်ပါတယ်ဘာလို့ကြားရမှာလဲဆိုရင်ဖျားခင်စကားကိုကြားဖို့ဒါအင်မတမအရေးကြီးတဲ့အရာဖြစ်ပါတယ်ယခုနကျွန်တော်ပြောတဲ့အရာကိုခြားပြီးရေးမယ်ဆိုလို့ရှိရင်ခုနကျွန်တော်ကြားစာဖတ်ခဲ့တဲ့အတိုင်းယုံကြည်ခြင်းဟာဘာဖြစ်လာလဲဆိုရင်ကြားနာခြင်းအဖြစ်ရောက်လာတယ်ကြားလာခြင်းကဘာဖြစ်ရောက်လာစဉ်ဖယောင်းခင်ရဲ့စကားတော်အဖြစ်ရောက်လာတယ်လို့ပေါ်ပြပါတယ်။ကြောက်ဖယောင်းခင်စကားကိုကြားမှသာလဲတော့ဘာဖြစ်လဲဆိုရုပ်ချင်းဖြစ်လို့ရတယ်။ဖယောင်းစကားမကြားမလဲရုပ်ချင်းဖြစ်ဖို့အတွက်မဖြစ်နိုင်။ကြောက်ရုပ်ချင်းမှပဲမြန်မာကြားလာခြင်းကအင်မတန်မှအရေးကြီးတဲ့အရာဖြစ်တယ်။တော့ဒါနဲ့ပတ်သက်ပြီးတော့တို့ဒီအကြောင်းအရာတစ်ခုပဲပုံမှန်မှာအနာဂတ်ညင်းချင်းဆိုပါလို့အနာဂတ်ညင်းချင်းဆိုတာအနာဂတ်ညင်းချင်းဆက်ဆိုင်တဲ့လက်ကတော့ဖယောင်းစကားကိုကြားဖို့လိုတယ်။ဟောအောင်မြင်ခြင်းဆိုပါတော့အောင်မြင်တဲ့ပတ်သက်တဲ့ဖျားစကားကိုကြားဖို့လိုတယ်။မကြောတဲ့တက်တာကျွန်တော်ကြားကျင်လို့ဆိုရင်ကြားကျင်လို့ဆိုကြောတဲ့တက်တာဆိုင်တဲ့နှုတ်ကတော့ဘာလို့လို့ဆိုကြားဖို့လိုပါလဲ။အဲ့တော့ကြားပြီးနောက်မှာမဖြစ်တာလို့ဆိုရင်မအနောက်အညင်းချင်းဆိုရင်အနောက်အညင်းချင်းဆိုင်တဲ့နှုတ်ကတော့ကြားလိုက်ရင်ကျွန်တော်ပါစိတ်ချလို့ဆိုရင်
ไอ้จ้างงานจริงอ่ะไม่นายว่านี้เสียยุ่งจริงผิดไปแล้วลูกเรียนนายว่านี้ตัวมาผิดไปอ๋อแต่ก็เราอยู่จริงอ่ะเอ็มบัตรว่าเรื่องกูเนี่ยยุ่งสิ่งไหนที่ทราบอ่ะแต่ว่าจะรู้ข้าราชการแค่เอาแค่เรื่องทุนเรื่องจ้างแค่นี้ผิดไปจะรู้ข้าราชการจะนั่นเองนะมีเรื่องยุ่งยากบุตรเวลาสูอ่ะตาแค่เรื่องเบี้ยวไปเพราะตาแค่เรื่องเบี้ยวเลยสูเสียงที่พี่อาเก่งสกาวเลยแข่งขันกูเนี่ยกูจะจ้างงานจริงเราอยู่จริงสองตัวเดียวจ้างไอ้จ้
ဒီယုံကြည်ဖြစ်ဖို့အတွက်ကဘုပ္ပကနေတော့ကြိုးစားပန်းစားတဲ့လောကမေလို့ထင်တဲ့အတွက်ကြောင့်ကျွန်တော်ဘာဖြစ်စေယုံကြည်ရဖို့ခိုင်းနေခက်ခဲတယ်လို့ထင်မှာဆွဲလန်းနေကြခြင်းပဲဖြစ်ပါတယ်။ပြောခုနကကျွန်တော်ကျမ်းစာကြားလိုက်တဲ့အတိုင်းယုံကြည်ခြင်းဟာကြားလာခြင်းပဲဖြစ်တယ်။ကြားလာခြင်းဟာဖျားခင်စကားတော်ဘာဖြစ်တယ်လို့ဟောပြတဲ့အတိုင်းဘာလို့ခုလိုလဲဆိုရင်ဖျားခင်စကားကိုကျွန်
有基金的市场前面便宜就涨三个标，那市场前有基金撇不转，炒盘上背了背背难的，大部分有基金撇不转，没撇难。有人撇不转个，把路的钱加不回撇法的，嘛路的不得来涨呀，有那不转，涨起来涨好加不住的，涨那不得来涨啊，低不转。就是涨那不得来涨呀，没加回来，只能用不转，没撇难。啊，票子呢不得来涨没？票子呢，啥时候涨呀的呀？都要那块多，低不多。但小明那边某人来检查，保证你的东西吃，马路标了，就检查身体面的，皮鞋子看，某人那么多片皮鱼都标了。哦，但小明那边某人来检查宝马，这都假嘛？咋的？把皮肉也是油筋皮肉压的，油筋筋皮肤在泥烂里面没啥么事哟，油筋皮肤在泥烂在苦里面事的，哎呀，保证油筋筋哈，假嘛的，假嘛的，皮肤是假了，而且嘛，哦，这都检查拍出来是吧？都，那得给他检查拍给家的。在新疆嘛，哎，减少，但香港那片变来比较蛮米酸难吃的，蛮比较低盐吃的，而且话哎，帮我压大盐，哎，真的话就是油煎片多了。哦，收入钱那话就行，油煎片不赚，但香港那片啊，老老淡薄，夏天你过到地库到，减少个一百来看看的话，八来是了，那他妈自己吃不着的，要不然就是减少，减少个来，油煎煎的，减少钱啊，便宜。加拿大的嘞，加拿大是拿瓦片皮的，包片子的皮包。他说的嘛，哦，尤其现在加拿大这边皮带肉包片的比较，就美国人的够没劲嘞，喏，哦，买嘞欢喜加了哇。哦，反正啊，都是让马虎没事了。嗯，见不着看到你就看到了。他说，尤其现在加拿大这边皮带肉，可能就是包片的，他说哎，尤其啊。这路里啊，大大的拖拉的鸦片嘛啦，这路大大的文扬拉的鸦片嘛啦。文扬拉的。我搞了蛮多的。哎，你能干什么？哈哈哈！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 哈哈哎，叫什么来？我们新可以了。哈哈哈！哈哈哈！我叫来谁？尤其你皮肤这样，把路来掉嘞。加拿大新，怎么可能没？加拿大新嘛，把我们来把我们血糖没？尤其新没来没？都尤其新啊！不晓得拖拉的羊毛不孬。加拿大新说不要拉的，不要拉。我说尤其新来不要拉的哈嘞？不要拉的哈子嘞？别的拉是可能叫多少单？不要开始搞，加拿大马达的把皮弄下来，因为嘛，把皮弄，你马路马达，尤其是你加拿大这边皮，加拿大这边不要开始搞了，皮都变下了，因为嘛，把东了的 comes 都东下了 ，no， fake comes from hearing， 尤其是你把皮咬下来，加拿大这边咬下来 ，hearing， 加拿大这样来把嘞 ，comes from 多少个搞掉了，不要开始搞多少的把皮嘞，咬下来就掉了，哦。你马路嘛，皮带路马路变来讲，英语马路话怎 ？comes 路变来讲，嘛 fake comes from hearing。尤其今下把皮要拉嘞，加拿大皮要拉的路变来 ，comes 路变来。哎呦，你马路马路可那变来，尤其你加拿大这边皮带，加拿大这边皮带是搞那边皮带路好变来了。对，
ခုနကျွန်တော်မိခဲ့တိုင်းပထမမိကောပြန်လို့စဉ်းစားမယ်ဆိုရင်အော်ကြားနာခြင်းသည်ကျွန်တော်တို့ရဲ့အထက်ရလားပြန်ရလားပြန်ရပါဆိုယုံကြည်ခြင်းလည်းပြန်ရလေမိကပြန်မဲ့လာတာအပြင်းမဲ့ရောက်လာတယ်ဒါပေမဲ့အပြင်းရောက်လာဆိုမှဘာကြားလဲဆိုလဲတအားယုံကြည်သေးတာဟိုကြားတာကဘာလို့ဆိုရင်ဖျားခင်ရဲ့ဘောင်ကြားလို့နှုတ်ကွက်တော်ကိုဘာလို့ပါလဲကြားလေရဖြစ်တာဖျားခင်စကားတော့ကြားလေရဖြစ်တာအော်ဒီမှာကျွန်တော်စံစာ၃ဘိုက်ပြီးခြင်းနဲ့အဘရဘက်ကဘာလဲဆိုရင်ယောမရစာခန်းကြီး၁၂နဲ့နောက်တော့ဒုတိယဘက်ကဟေဘရစာခန်းကြီး၁၂နဲ့နောက်တစ်ဘက်ကကောရိသောရစာပထမဆောင်ခန်းကြီး၁၂နဲ့ဖြစ်ပါတယ်အော်ဒီမှာကျန်ညင်းရေးတာညီမတို့ရေးတာအဆင်ပြေလားမသိဘူးရေးပါရေးပါနော်ကျွန်တော်အင်္ဂလိပ်လိုရေးပြီးမှရမှာလားမသိရပါနော်ဟုတ်ကဲ့ဆိုရင်ကျွန်တော်အာကေဒီအေပေါ့နော်ကေရှားဆိုရင်ကေရှားလို့ရေးမှာပေါ့ဟောကျွန်တော်ကျန်စာလေးမှာရှိတဲ့ဟောခုတ်လို့ခေါ်မှာဒီညွန်တိုင်းနဲ့ကျွန်တော်ဖော်ပြပါမှာဒါဆိုရောမရစာခန်းကြီး၁၂နဲ့အပိုက်ငယ်၃တော့ဒီဘရစာခန်းကြီး၁၂နဲ့အပိုက်ငယ်၂ဟောကျွန်တော်ကျက်စာမှတ်တာကိုပြောပြမယ်ကျွန်တော်ကိန်းကတော့ဒါဆင်စားတဲ့သူတယောက်ဖြစ်တော့လေကျက်စာအများအားမှတ်တဲ့နေရာလွယ်ဖူးတဲ့နေရာရှိတယ်အခုဆိုရင်လို့ပေါ့ယုံကြည်တဲ့ပတ်သက်လို့အခန်းကြီး၁၂မှာဒီပဲဖော်ပြထားတယ်နော်ယောမ၁၂ကေဗီ၁၂နော်ဘရကောရီဒိုရာစာပထမဆောင်သောခန်းကြီး၁၂နော်အပိုက်ငယ်၃နော်ဘရအပိုက်ငယ်၂ဟောနှစ်ခါမြောက်တော့ရမယ်ဆောင်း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 ဆောသောတော်ဘုရားယုံကြည်ခြင်းအောင်စာအုပ်စီပြီးဆုံးနေစေတဲ့သူဖြစ်တယ်။ထိုဝိညာဉ်တော်အဖြစ်နဲ့တစုံပြောက်သောသူဟာယုံကြည်ခြင်းအောင်ပြီးတယ်လို့ဖော်ပြပါတယ်။အော်ဒီမှာကျွန်တော်ဂျက်ဆော့ဘောလာတဲ့အတိုင်းပေါ့နော်။ခပြီးတော့သားတော်ဘတ်ရှာလေးရောဆိုတဲ့သုံးပါးတစုဓမ္မဟုတ်ဂျက်ဆော့စကားတော့သုံးပါးသုံးပါးတော့ဘုရားဟာယုံကြည်ခြင်းအရေးကြီးဖြစ်ဆိုတော့သိရတယ်။ဒါဆိုကျွန်တော်ဂျက်ဆော့ဒီကဖတ်ကြည့်အောင်နော်။ဘာဖတ်လဲဆိုယောမရစာခန်းကြီး၁၂ဖတ်ပြီးတော့ကျွန်တော်ရှင်းစွာကြည့်အောင်။ခုနယောမ၁၀ကျွန်တော်ကြည့်ထားပြီဆိုတော့ယောမစနဲ့ပိုက်တော့တမျက်နာတော့လာရင်ကျွန်တော်ရပြီလို့နည်းကြည့်ရရင်ကျွန်တော်ဒီကောက်ဖတ်ကြည့်အောင်ကျွန်တော်ကစာခန်းကြီးစနဲ့ပိုက်နေတော့ဒီလိုဒီကိုကိုထင်တိတိတိုင်းလုံရွေးမထင်ပဲမြောက်ခင်ဒီလူသီးသီးတို့ဟာယုံကြည်ခြင်းကိုဝေပေးအောင်သူဒီနေ့ညီကိုကိုလျှပ်ပတ်စွာထင်ရမည်ကြောင်းငါဒီကိုခံရတော့ခြေဆိုတော့ဘောအမိပြုလဲဒီလိုပင်ရှိသမျှတော့သူတို့ကိုမှားထား၏အမတိကပြင်တော့ဖျားခင်ဒီလူအသီးအသီးတို့အားယုံကြည်ခြင်းကိုဝေပေးတော်မူသည်နှင့်အညီဆက်စားကြောင်းလေးပဲဖြစ်ပါတယ်။လက်ကကြောင်းပြဖတ်ပြပါမယ်။ဘုရားသခင်သည်လူအသေးအသေးတို့အားယုံကြည်ခြင်းကိုဘာလို့လဲဝေပေးတယ်လို့ဖော်ပြပါတယ်။သူတို့ရဲ့ဒီကောယုံကြည်ခြင်းကဘယ်လိုပေးလဲရလဲ။ဘုရားပေးလိုက်တာ။သူတို့ဒီမှာဘေးရတယ်ကိုကျွန်တော်ရေးမယ်ဆိုရင်ဘုရားသခင်ဒီဘုသောခမည်းတော်ဘုရားသည်ကျွန်တော်ဘာပေးလဲ။ယုံကြည်ပေးတယ်။အဲ့လိုယုံကြည်ပေးဖို့အတွက်ကျွန်တော်ဘက်ကပြင်ဆင်ဖို့တော့ဘယ်လိုလုပ်လဲ။ဘာလို့ဆိုရင်ကိုကိုကိုထင်သိသည့်အတိုင်းထက်ပုံထင်အောင်ပုံမထင်အောင်ဥပမာကျွန်တော်ရဲ့ level ဒါဆိုပါလို့ဒါကျွန်တော်ရဲ့ရှိတင်ရှိထက်ကကျွန်တော်ရဲ့ ascendant ဆိုပါလို့တချို့ကဘာလို့လဲဆိုရင်ကို့မှာရှိတဲ့ ascendant ထက်ပိုပြီးထင်တာရှိတယ်တချို့ကကို့မှာရှိတဲ့ ascendant ထက်ရောပြီးတော့ရှော့ပြီးတော့ထင်တာရှိအဲ့ဒါကိုစိတ်ပညာစိုက်ကောလော့ဂျစ်ဆရာဘာပြောလဲဆိုရင်ကိုယ်မှာရှိတဲ့ရာထက်မြင့်မှာဖြစ်တဲ့လူမာနကိုခေါ်ရခေါ်တယ်အဲ့ဒါဘာမှားလို့ဆိုရင်အထက်မာနလို့ခေါ်တယ်ထက်မာနအောက်မာနဒီအကြတော့ဘာဆိုတော့အောက်မာနလို့ခေါ်တယ်အောက်ကနေမာနပေါ့မာနတော့မာနကြီးရောမကောင်းမကောင်းတာအထက်မာနဘယ်လိုပြောလဲဆိုရင်ဒီတဲ့တော့မှာငါမရှိမဖြစ်ဘူးဆိုတဲ့အားမျိုးအဲအဲဆိုလို့ရှိရင်ဒါဘာမှနားလဲထက်ပါတယ်ဟုတ်လို့လို့လို့လေအယောက်ကတော့လို့လေချွေးကြောက်လည်းဘာဖြစ်စဉ်ဒီတဲ့တော့မှာငါမရှိလည်းဖြစ်ပါတယ်ဘယ်စီမရှိလည်းဖြစ်ပါမှာပဲကြာအဲ့လိုအောက်ကနေမှာတည့်ရလို့ကြာပရစ်မော့ရှ်မှာလာပါလားဩငါမပါလိုက်ရပါပဲအဲ့ဗျာနေမာနထောင်းမှာ
ถ้าป้าว่าป้ามาอย่างอ่ะสิป้าเตะเลยแต่สมมุติว่าเราไม่ป้าอ่ะว่ะเดี๋ยวป้าดูอ่ะป้าดูอ่ะป้าเจอเสียเจ้ากุกกุกุเทียนตีดีทั้งแค่ลงด้วยมันเทียนไปเลยเปล่าล่ะบ้านเราลุยมันเทียนไงน่ะเลยพยายามเขียนดีลู่อัตตีดีหรือว่ายงจีจิ้งกุเวกีหรือมันยี่นี่กุกกุกุเสียป้าสักเทียนมีจังพอเปล่าเราจะเรียนอีกไปนี่ไปพิจารณาจังป้าเจ้าชนะสิ ยอมรับสักครั้งที่เส้นเนี่ยไปเงี้ยตรงเนี้ยพยายามเขียนดีเอาไปเลยยงจีจิ้งเออพยายามเขียนไงจะรู้ยงจีปีเลยรู้เพื่อเรื่องเจ้าจะรู้มาเนื้อกูเรียกยงจีจิ้งสีหลูลามาสีหลูลาไม่สีหลูปีละก็สีเนาะบาลุเซียมาหลูเลยปีเซียมคราวนี้จะรู้จะรู้จะรู้จังสาวแต่ในคำมันชั่วจะรู้ที่มาเลยสิจ้าสมดีน้าห้องสิจ้านะเนาะหลูบาลุมิวเล่บอกชั่วเทียนเลยไหมมองผู้จะรู้จังสาวใจ ยงจีจีน่ะปฏิบัติเพราะอีเวนต์จะเรียกว่าคอนเซอร์วิทีฟจูจะเราเปลี่ยนแนวแล้วจ้าสาวไล่ได้บาปพิษบาปพิษสิจูเนี่ยสิยงยี่อาบุตรเอ๋จ้างนายอาเม่บ่าวจ้ามาเลยพยายามเขียนสกาวไปลองเลยจ้าเบกิซัมส์อะไรแบบนี้ก็มาสอนที่เนี่ยบ่าวจังบุรุษเขาเลยดิสปาร์บุรุษเขาแค่ปอร์แค่จะรู้ดีอันดีกว่าโยมเองเสียดาวทองเข้ามามีหลังมีโยมเองเพี้ยมละ เดี๋ยวเราเดี๋ยวเราเดี๋ยวนี้โยนหรือยังนะสุดท้ายไหมสุดท้ายละสุดท้ายเสียดายมีเรื่องมีอะไรก่อนมาเราต้องมามีเราไหมเพี้ยมละไม่เพี้ยมวันนี้เดินไหนเราบ้างเพี้ยเลยคุณอะไรลากิดฮะคุณอะไรจุ้ยเกลเลยเราไปเพี้ยไปเลยจ้าวจ้าวเราเสริมมีเสียรู้ละเราเรามีละเราเราเนี่ยเสร็จ ดาวเบี้ยวหรืออะไรเส้นชาบุรีละแต่ที่บ้านเราเส้นชาสกับอะไรเส้นจันทร์เบี้ยวจีน่าจันทร์เบี้ยวผู้บ้านไหนงาเออเชื่อชื่อผู้บ้านปีเด็กขามาอยู่เจ็ดคู่เวปีละเนาะผู้บ้านสกัดมาเชื่อลูกกามาจันทร์เชื่อชื่อผู้บ้านสกัดยังมีอาสาตุยาเราขณะจันทร์บ้านเส้นละเส้นไอ้ผู้บ้านสกัดเนี่ยนี่ก็นั่นนี่ชื่อชื่ออัตติสิ่งไรก็เส้นละแอบจะตั้งผู้บ้านปีเด็กสกามาอยู่เจ็ดคู่เวปีละ อยู่เจ็ดกูเวชีละเนาะอุมาไม่ได้นั่งสังกามาชิชิวะอภิโยกยาเสียบสาวเหนือบ่เลยสาวเหนือชิชิวะอภิโยกยาเสียบสาวเหนือบ่เลยอามาเสียบเข้ามาง่ายกว่าปีนี้ดีชีเดียบ่เลยง่ายกว่าปีนี้ดีไม่ใช่ปีนี้ดีชีเดียอภิโยกยาง่ายกว่าบาลุเดสิสีบุเรมาบีควันเข้ามาเชื่อสีบุเรมาสีชี ปีนี้ซึ่งมีชีเดียอาจจะกันยังง่ายกว่าจ้าหรอบาจังเลยส่วนตัวนั้นปีนี้มีชีเดียจ้าสี่บุเรมาสี่มีชีเอ้ยว่าจ้าหรอบาจังน่ะจ้าหรอพี่อ๋อเลยสิเดี๋ยวดีกันยังสุดเลยยังว่ายักษ์ดีหรอพี่อ๋อนวลจีหรอจ้าหรอพี่อ๋อเด็กหรอกรีบมาเป็นพับพับอินดีหรอมาพับพับเต็มวาจินส์หรอพี่อ๋อใช่ป่ะเดี๋ยวดีหรอพี่อ๋อเลยเดี๋ยวจ้าง่ายกว่าก้าวยาวตัวง่ายกว่าเงี้ยจ้าหรอฮะ อันนี้เรามาไปเจ้าผู้ชี้ดีเลยสิอันนี้เจ้าเป็นผู้ชี้อันนี้อยู่ยุ่งสาวมาสุดเลยก็เต้นฟอร์จินส์สุดยอดอ่ะอยู่เซนส์อยู่อยู่กันยาเสียงก่อนอ่ะอยู่แต่เจ้าอยู่กันยังไงอ่ะดรอมีหมดเนาะมาดรอมีอะไรก็เราอยู่กันยังไงเพื่อไอ้เพื่อจะยาตัวละเนาะไม่ได้หรอกอยู่กันยังไงเพื่อไอ้เชิงอ่ะไอ้เชิงอะไรอยู่ละไอ้เชิงอะไรบลูตี้เลยสุดเลยใช่ไหมอุ้มมา บางครั้งใครนั่งสลีมาอาบรมนาตุเอจนในมาเตจิโดนเดียบอกเลยบางครั้งใครสมานเชื่อไปตัวอีลาซาลุนั้นไม่ปีนลุยยาตัวตาอีเซตเรื่องรู้มีกันยาชาให้น้องแต่ไอ้เชี่ยมาตุเรวุ้นสาเสียงมุยาบาตีเลยสิอับยูกันยาสาวไปเจอเลยตีเลยฉะนั้นตีนั่งสักอย่างบ่ไม่ตีไหนพอเราพายีเดียอับยูลีลุ่ยปีรออับยูลีเดียพายีลุ่ยเนี่ยคิดเพี้ยน เราตุรกีก็เราอยู่กันยังอยู่ไปเลยเนื้อสัตว์ยาสูงเนี่ยจะเส้นสายเนาะมาเลยกิสาเจ้าคุณเราเปลี่ยนยังไงอยู่ไปเลยเสร็จมาตรงนี้จะน่าแต่เขียนพยายามเปลี่ยนอะไรไม่ชินเดอร์ readiness เส้นที่พี่เนี่ยรีบเอาไปบาลุชนะจะเปลี่ยนนะ
阿么，你叫我把路顺，哎，五万撇撇干的，点了火撇撇甩的，撇撇甩的，把路顺的嘛，西屋的嘛，开的西呀，但是到五年到六六六这边过来的，六这边过来把路顺，毕竟没走路没挨要噶，啊，就跟人挨要噶，毕竟是，挨要是西屋起的，做单江面起路样啊。阿拉把路给走了，瓜尾就多少，都三千秒尾路样了。你讲 C 路不是看嘛？哎呀嘛，不给力嘛，来来 C 路。看你叫那一下的哦，叫那阿呆鬼阿呆谁骗人？我就看过看那片片。阿就讲，古巴片片的阿路嘛，叫那把表情的声音，以为这是古改变新的。哎，以为这个把嘞，这看片阿讲拿不对，阿现在。Yan te, follow it. Stop. I don't know what you say. Notably, she should go over and if you are Jerome, what I do, really, I do what through my own worry bones on jet in a sway rock for back here. The camera, joining it, the up, Ningra, a designer for a moon, a crypt on my body. So about the hour, the same. The world can handle you hold on.เราก็ว่าจะให้สลิมมาพาร์ทเดอร์สูชันมินจิงอาบ้านในมินจิเลบาสิตใจเนี่ยรู้เสียชงเอาไปมินจิงอาบ้านเสียชงตัวอะไรมินจิเลบาสิตเส้นไหนก็ได้เราต้องรู้ได้แบบคนละเส้นมินจิเลบาสุดาละอะไรแม้แต่มาดูลูกาโยฮันครูนี่ดิฉันพิบิโรอะไรมินจิอาบ้านสุดาละเส้นกระเป๋าทำไมว่าวุ้ดอย่างโคตรยาเตียบอย่างพี่นั่นจะขึ้นวันจันทร์เลยเช่นกันพี่จะที่จันทร์อาจารย์นั่งก้อนเลยดีหรือเปล่าเนี่ยเจ้าสุดหรอฮะพี่จะที่อะไรจีมาร์ก็จะอยู่เนี่ยแล้วคุณน่าเหลือดีกว่าผมจะจะจะไม่อยู่อ่ะเราตัวปงสองเจ็ดหรือเปล่าปงสองเจ็ดหรือเปล่าอ๋อเรื่องนี้ดีเด็กแบบมาพูดแม่เนี่ยจะเราพิสูจน์จะน่ารอดจันทร์สาระยูยูรีแบบเลยไอ้ยูยูรียูซินซินรีไปเลยบอลลูนส์เองอ่ะเด็กเป็นคนสีจันทร์นะจุดเราอยู่น่ารอดวันนี้เนี่ยไปตัดต้นเลยจุดเราสีเลยฟ้าสีเลยจีสุดยาฮะพี่เนี่ยเดียร์ได้ตายจีมาร์แต่จุดเราอยู่เนี่ยฮะบางสิ่งยอมเราสักการ์ช็อปไปเงี้ยสักการ์มาบ้าเปล่าเลยน่ารู้ว่าพี่เนี่ยเดียร์เราไม่ใช่จีสุดยาเราไม่ใช่หรือเปล่าเอลิมาร์ we are not under law but under grace จุดเราว่าพี่เนี่ยเดียร์เราไม่ใช่เปล่าไม่ใช่เลยจีสุดยาเราไม่ใช่จะต้องยอมมาเลยเพราะคุณน่ารู้ดีแบบคนน่ารู้จะต้องไม่ยอมเพราะมินจีเลี้ยบ้าก็ครึ่งเลี้ยงจะพี่รอมินจีงาบ้าก็มอสีตาเลยพี่ชายดีมอสียีตาเลยพี่ชายดีจังงาจังพี่เดือดรู้อ่ะดีแบบพูดสูบไปไม่ใช่รู้มาแล้วรู้ดีแบบคนนั้นไม่ยากแต่จะจังสาวปาร์เรย์อะไรอ่ะแต่จะรีชั่นเสียดูละจะคุณน่าจะต้องเปลี่ยนใจโอ้เสียแล้วมีแล้วก็มาบีเราเนี่ยอะไรนะไอ้ที่สาดี้นี่สุดท้ายเนี่ยเรามาละยอมเนี่ยแต่ไม่ควรเลยเรื่องสกัดไหลนะว่าเช่นเลยจะพูดไปแล้วก็จ้าสาเรื่องใจไหมโยชิจิพิบุระบาดูเลยจ้าสาจ้าสาจ้าบาพิพิยาไหมพิยาพิเอสกัดพิพิยาแกต้องไปพัจจัยเอาคือเราสักการณ์ที่เส้นเนี่ยอับไปเห็นไม่ก็พัจจัยเอาถึงจะติงจ้าตัวเองเนี่ยเลยมีแต่ชีวิตส่วนเองเนี่ยมาเลยเนาะมาเลยที่เนี่ยมาเนาะบอกตัวจ้าแต่ละบีเข้ามาแล้วสุนีมีเนี่ยเนาะเกี่ยวกับเราจะคันที่เสนอไปเงินในตัวจี้อ่ะพอบ้านสาวจังพันก็เราเกี่ยวกับยงจีมาเลยยงในบ้านเกี่ยวกับจี้อ่ะยงจีเชื่อกูสาวสี่วิสมิสิลองก็ที่ยิ่งชูกูสิสิทั่วชูชาจังเราจะมาพาร์ทเรื่องสิยงจีเชื่อว่าสาวสี่น่ะรู้เลยยิ่งชูสมิสิลองยิ่งชูรู้ด่าลงเดียวเอ็งมาพาร์ทเรื่อง beginner and finisher beginner สาวผิวเรียดูอาสาวผิวบีเดตุฟินิชเชอร์พี่ส่งสีเลยอาส่งตัดสีเลยดูเรื่องสิเช่นชุดตัวเราเดี๋ยวจะมาดูที่อาสาจังหวะดูที่อาจารย์ปัญญาตาเราพยาดีว่าพี่เลยส่วนยุ่งจริงจริงอ่ะเขามีพี่เลยสักที่อยากจะตาเราพยาดีจำได้ป่ะไหมเมื่อวันเสาร์ครั้งที่เสนอไปไงต้องมาบ้าเปล่าเลยเดี๋ยวดูกูเทียนที่ใจเดียวลงยี่มาเทียนไปพยาธิเห็นดีรู้ว่าดีดีรู้ว่ายงจีจีโอไว้ไปแล้วมุดดีไม่เอ็นยี่รู้พอพยาธิแล้วประมาณเช่นจู่ๆเช่นกันเราเห็นว่าเราสักการณ์นี้เส้นไปเงินเนี่ยมาบาดเจ็บเลยยงจีจีว่าสาวสิ่งอยู่สาวสิ่งเรามุดตัวที่เขียนยิ่งชิวสิ่งสิ่งเท่าชิวอ่ะมันเท่าไร
Ada yang taro dia di bawah ini ni lah, sejuk juga ini ni pilihan ni. Nah, jadi cek, jadi yang jangan pergi yang, no. Kau ni dua orang sahaja sahaja. Akan jadi seni. Apa yang kau payah? Perkara sahaja payah, jadi. Yang, jadi jual pergi. Kau ini ni. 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 Kau ini When you know Piala, I'll be the name. Yogi Chin will be the name. That's our popular. You could not draw children your high dying. Can you draw a bottle of national when you know that to do it? Look what Dodi who got Piala's out of it. Why only the same? Yogi Chin and Chinga only to buy. You can buy. Your Yogi built a bottle less solution, Jabu Lure. Bow Jam is a Pelkin's got Jam. จะคุณจะเปลี่ยนมีความเปลี่ยนแปลงสิจ้าหน้าจีนเราเปลี่ยนจ้าจะรู้ตั้งแต่เนี่ยทว่าล่ะฮะล่ะตั้งแต่เนี่ยวันล่ะเนี่ยล่ะวันล่ะเนี่ยเราอยู่ที่นี่ดีอ่ะด้วยอะไรเปลี่ยนอะไรเปลี่ยนอะไรอย่างเงี้ยเราอยู่ที่นี่ดีอ่ะด้วยอะไรเปลี่ยนอะไรเปลี่ยนอะไรอย่างเงี้ยเราอยู่ที่นี่ดีอ่ะด้วยอะไรเปลี่ยนอะไรเปลี่ยนอะไรอย่างเงี้ยเราอยู่ที่นี่ดีอ่ะด้วยอะไรเปลี่ยนอะไรเปลี่ยนอะไรอย่างเงี้ยเราอย
you know, I buy him in it. You just see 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 it.哎嘛，第二把把没用的是，可米罗打了，但小五娘说没有，村里的又没有，这样表嘞。这样嘞，村里的说江山嘛，西拉是，哎，就那里拉到了，村里的说江山的嘛，西的是个龙龙虎虎，啊，村里的说是个龙，没对呀我嘞，对的哪路断米了，没对五宝，没对人家把路用完了，都是断米了。没不江山表了，哎，可米罗打了，但小五娘西的了就拿哦，把这张封面了吗？把那啥嘞？But they can eat and send a share by a school mouth. They don't buy a good girl, not a bit pissy let. Camilo, Baro, that's showing your money, but it's a little girl. Oh, Emma, what is happening? Camilo and Sack. Camilo, Baro, that's showing you. The petition formula, Jarro, Corin Doros, I do your son, Hanis, don't buy a such a salilla, but do you? Baro, you should create Jesu, Emma, Baron Samuel. Camilo and Yaro, that's showing you, and Victor, I'm a little bit of Yale. Don't mind. Yeah.都嘛都住啊！我看你这路哦，江山等于呢，看你八品来是路线的去哇！哦，可米罗打罗，但小米罗，哦，不难看嘞。啊，俺都有几斤的西了。啊，就那德罗巴，德罗巴标准的型。标准怎么讲嘛？奶油没压嘞，啊，都没得标准的。现在村里就香鲜标吧，都标啥？知道？我估计那。村里底下就那油里边就那用嘞，米罗西的、大罗西的、大香罗西的，都懂嘛？龙华的皮的，他是就那 BB 了，就那表了。啊，我底在想什么？这可能南边了表了，因为南边了，叫南南些嘛，对不啦？叶，哦叶啊，好嘞，叶嘞西嘞，啊开嘞西嘞，啊不变啊，我我嘞皮，哦叶罗叶呗，咱们不老皮嘞。啊，就那二楼就那表了，表了就那二楼弄过来。要算 A 级啊，把票抓住嘞，票也是抓住，票也反正丢了呀嘞，要至少交五个，交五万八起嘞，啊加起嘞，好嘛，好起嘞，那加一起嘞，那二起嘞，我说交五万票啦，交那票我反正嘛没丢时间，那交那也得多啦，票这苦呢丢了呀，哎把票丢嘞，那不咯，去年底我交那新票呢，你说嘞？新变的个吧，就多嘛，偏就多嘛。啊，就那个油油的呗，用的，不是用的是，米罗打了咱小米就行了，是吧？啊，过来就那个米罗打了咱小米老弟，
ပါရင်ပြည့်ပြည့်တဲ့စဉ်ရုပ်ကြီးချင်းရဲ့ဘာဖြစ်လဲအေးဖြစ်တယ်ကျရပြည့်ဒုတိယလူကြီးအောင်ဒုတိယတစ်ခုကဘာလို့ဆိုရင်ကြားနာခြင်းနဲ့ကျတော့ကြားနာခြင်းအိမ်မှာတမကြီးပါလေရပါဘူးရေးပြီးပါကြားနာလက်ချက်ပြီးပါမယ်ကျတော့အစုခွဲဖတ်ကြည့်အောင်ဒီလိုတော့မကြည့်ဘူးအမျိုးသားနဲ့မျိုးသမီးခွဲဖတ်အောင်မယ်ဟုတ်ပါဘူးနော်တို့ရင်ပြင်ပါ ဒီကမျိုးသမီးတို့ရန်ဖတ်နေတဲ့အာပူကြည့်အောင်လေဒီလိုမျိုးလေးကိုစကားပါမယ်ယူရသာရင်ပုံပြီးတော့မပတ်တော့ပုံပါတယ်ပုံပါတယ်သူတော့ပုံဖြတ်တာမဟုတ်ဘူးလားကဲလူမာကုလေးနဲ့ဆက်လေးကဲမျိုးသမီးဖတ်ရအောင်ဒီလိုဟာလူကာ88ကိုကျွန်တော်မျိုးသားတွေဖတ်ရအောင် အမလူကာ88မှာလူကျန်းစာကိုကြီးပြီးမှာနည်းနည်းလိုဝဲစီကျန်းစာကြီးပြီးကြီးပြီးဟုတ်တယ်လူကာ88မှာ86ခုမှာဘာဖြစ်လဲကျန်းစာမြူပြီးရင်ဖတ်ကြည့်အောင်ဟုတ်ကဲ့ဆိုတော့မြူပြီးရင်ဖတ်ကြည့်အောင်ဟုတ်ကဲ့ဟုတ်ပါလားကျွန်တော်ဒီအဝေတို့ကြားနာရသည်ကိုတတိပြုကြတော့ရပါပြီဟောတတိပြုခိုင်းလိုက်ကျန်းစာနာရတာဟုတ်တတိပြုပါကျန်းပြောတာဖတ်အောင်လူကာ88 အချင်းတူတူချောင်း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 
ော့ကျန်းစာရော့သွားတာတိုးသွားတာမဟုတ်မဟုတ်သူအပိုက်ကိုခွဲတာမှားသွားတာစက်တီမှားသွားတာဟုတ်ဟောဒါဟိုဟိုရင်ကဟောထုတ်တဲ့စာအုပ်ဆိုတော့78ပဲတော့နောက်ပိုင်းစာအုပ်တွေမှာကျွန်တော်ကြောက်ခွလာကြည့်လို့တော့ original ပေါ့ I think so တော့ဖုန်းတွေလည်းကြားထဲမှာ session မှာ session ပေါ့ဟာဖုန်းတွေလည်း session ပေါ့အားလုံးမှာတော့ session ကများတယ်နောက်ပိုင်းလိုမျိုးဟို setting မတူတဲ့ဟာမှာဒီစာအုပ်တွေမှာလေစက်ခွန်မှာဖြစ်နေတာဟောကျွန်တော်လည်းအဲ့ဒါကျန်းစာသင်မှာတွေ့တာဘယ်လိုလဲမတွေ့ဘူးကျွာ88ပတ်တော့ဆရာ80ခွန်မှာ88မှာရှိတယ်တော့ကျွန်တော်ကျွန်တော်ယူတော့တာဘာဖြစ်နေလဲကျွတ်ကြတော့80ခွန်ကိုကျွန်တော်ပြောတာအဲ့ဒါပြောပါစို့အဲ့ဒါပြောပါစို့အဲ့တော့ခုနပြောတဲ့အတိုင်းဟောကျွန်တော်ကျန်းစာသင်တဲ့ဆရာဆိုကျွန်တော်စာအုပ်ပုံမှာရရအောင်နော်ဟောင်းပါရမှာတဲ့ဟောအများစုစာအုပ်ပုံလည်းအတိုင်းဖြစ်နေတယ်ဖုန်းတွေမှာတော့ Android version တို့ဘာလို့မှာတော့အဲ့တိုင်းပဲ88မှာပဲပြည်လိုက်ပဲ iPhone နဲ့ iPad မှာလည်းမှာပဲအဲ့တိုင်းပဲပြည်လိုက်ကဲဆိုခုနโอ้จันทร์หาดิขนาดดาบิรดาวสิ้นละจิอ่ะบาပြောได้สิงตีนรุดิอเบเก้ตู่จ้าหน่ายาติโหดิครับบารู้ชิชิยาตริปุค้านน่ะแหละจ้าล่ะหม่ำมะยงจิเจ้ามาจ้าล่ะมาเองยงจิเจ้ายงจิเจ้ามาวะแล้วเจอจ้าล่ะดิอ่ะบาดิจ้าได้สอตริปุโหดิแล้วเจ้าပြောล่ะဖြစ်ပါအဲကျောင်းနဲ့ကျန်တဲ့ပတ်သက်ပြီးတော့ကျောင်းစာထဲမှာပုံသက်သက်ပြသွားတဲ့မြို့သားတွေရှိတယ်ဘေရီမြို့သားလို့ခေါ်ပါတယ်ဘေရီမြို့သားတွေအားတဲ့ကျောင်းကျောင်းစာဖတ်ချင်တမန်တော်ဝတ္ထုခန်းကြီး18အပိုက်ငယ်17မှာဖတ်ချင်တွေ့ရတာဒါပြောလေဘေရီမြို့သားတွေအားတဲ့တသက်လုံးတွေမြို့သားတွေကစာရေးထူးမြတ်ပြေဘာလို့စာရေးထူးမြတ်လဲဆိုရင်ကြားတဲ့တရားစကားကိုလည်းကြည်ညိုတဲ့စင်နာစင်းနဲ့ကြားမှာမကမှန်ဒီမမှန်ဒီကိုတည်ချင်းလို့ငါကျန်းစာရည်တိုင်းဘာလို့လဲနေတိုင်းစစ်စစ်စစ်ရှိရှိရလို့ပြောတာဘာလို့လို့ကြီးရလဲဆိုရင်သူတို့ကြားတာမှန်မှပါမှန်မှာလေကြားတာမှားရင်ဘာလို့ကြည့်မှားပါလုံးချင်းလွဲသွားပါကိုကြားတာတွေကအင်မတန်မှအရေးကြီးတဲ့ဟာဖြစ်တာရုပ်ရှင်ရှုကမင်းတို့ဘာတွေကြားလဲဆိုတာသတိပြုပါလို့ပေါ်ပြတာဖြစ်ပါတယ်ကဲဆိုစင်ခုနကျွန်တော်ပြောရတဲ့ဟာကျွန်တော်စကားနဲ့ပြောပြတော့ကျက်စာဖတ်ကြည့်အောင်နော်တမန်တော်ဝတ္ထုခန်းကြီး18အပိုက်ငယ်17ကိုဖတ်ကြည့်အောင်တမန်တော်18အပိုက်ငယ်17ဒါဖတ်ကြည့်အောင်ဘေရီယူသားတို့ဒီဘေရီယူသားတို့ဘေရီယူသားတို့တသောလုံးကြီးယူသားတို့ကထူးမြတ်သဖြင့်လူကြီးညူသောစေနာစိတ်နှင့်နှုတ်ဘတ်ရာကိုခံယူ၍မန္တိရမန္တိကိုသိခြင်းမှာကျက်စာကိုနေရာစစ်စစ်ရှိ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 ဟုတ်ပြီကျမ်းစာကိုနေတိုင်းစင်ဘာလို့လဲစစ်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 ဆိုကျွန်တော်ကြားတဲ့တရားစကားတွေအားလုံးကိုဘာနဲ့စစ်ဆေးဖို့လို့လဲ
Jangan lupa. Lepas tu, nampak luar ni, sisi muluar. Aduh, sisi ni kah, bahagia sisi le soyan ni. Mandi, mandi gosi jinha. Kau makan hulu no? Oh, sisi apa le? Mandi. Juga malu kau makan biasa sahaja soyan. Kau macam. Kau makan tiga yang biasa di sapa ni, juga bahagia sahaja. Kau makan apa sahaja. Kau bawa jangan itu apa jadi dia lah. ถ้าเกิดการเมืองเราเขาจะใช้เงินไปเงินสังหารในสักคนเนี่ยเดี๋ยวมันมาชี้เนี่ยเป็นเนี่ยที่เอาสังหารชี้เนี่ยถ้าเป็นเนี่ยที่เลี้ยงสังหารยาเนี่ยถ้าเป็นกรรมการตีช่วยเป็นอันที่รู้ว่าความรู้เลยสังหารนี่เป็นเอกการมันตีไม่รู้ยาเปล่าเรามาชี้เราเบาใจใครเนี่ยไปเงินสังหารในสักคนเนี่ยไปเขาจะใช้ตัวไปเงินที่การเช่าจ่ายความรู้เลยสิอ่ะสาบุตรสารนั้นความรู้เลยเลยดูสองเลยเจ้าคนนี้ยูรู้จ้ะก็เปล่าว่าเลยไอ้เจ้าสายรู้ว่าปาร์ตี้ตั
So let's have a new jury, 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 jury. Right person or a good person? By you, yeah, Mari. Right person. Why not repeat your pita? A good husband. A good husband or a good husband or, I don't know, a right husband. A right husband. Yeah. Human around. Oh, hey, Mara, you know, how are you? Good, good, good. What about? Man, are you? Man, are you? You know, how are you? Good, we're going to do it. How are you? Get your to miss our diet. A good diet or a right diet? Right diet. That's a deal, a right diet. Tidak tidak sah ni dah, lor. Nanti siapa makan ni, sah lah balik. Anu macam apa? Oh, suruh lah. Pelikan dulu, bapak sih je, kau makan bapak sih je. Jauh beri tu dah ni, tak tahu mula tu tak tu jalan. Jalan tu pun dia tu, yang jinu sih ni kan yu le, berubah ho ho jangan mahu, berubah ho jinu sih ni kan yu bodoh le. Tapi berubah ho berubah jangan tu ni, balu bodoh sih, jangan sah ni balu bodoh le. Si si. จีบหรอมามามาบาลูบุรุษเลยสิบบุรุษเลยโอเคมามามาไหมเฮ้ยจรวดบาเซซาร์เลยสิมาติริญญาจรวดจ้างเต็มเต็มเล่าเยาว์อะไรวางเยาว์เสียบ่เลยมาเต้นเลยดูดิมาติริญญาเจ้ามิวจอมมาเต้นเห็นดูอ่ะรู้ป่ะไม่สื่อเลยเนี่ยติริญญาจ้างเต็มตัวละอ๋อเลยอ๋อเจ้าเต็มเลยจริงจังเต็มรู้ป่ะไม่เลยเก้าละ มันตระปามีเลยก้าวละก้าวละแค่พี่ภาษาในกูไม่เอาให้พูดว่าเลยเต็มใจเขาเลยบอกเลยปามีเลยก้าวละมันละปามีเลยดูว่าภาษาสินะเลยก้าวละก็มันก็สินะแล้วจะสาภาษาสินะสิมันดีมันดีรู้ที่เชื่อเรื่องอะไรจะสาเปล่าเราก็มาก้าวภาษาสินะเท่าไหร่จะรับผิดชอบเรื่องใดเราจะให้เงี้ยไปเงี้ยสาสักประมาณ 不要讲看你那半夜三点钟干嘛表现哎呀，没啥看，刚刚就讲表现没啥看，都啥来着？要爱讲啥，你话把这段嘞，刚刚这样表现，刚刚你嘛把表嘞，楼梯伢子人都把把开走嘞，都把开走了，春天为一年里啦，刚刚讲这段，哎呀，就是阿德平，阿弟个，没啥内部，没啥铺，别把路嘞，刚刚嘛开路边，俺俩，一路用少少的就讲啥表了，哦，俺俩之间没表现，如果刚刚没对时间。 八百地址呢？慢慢慢慢地，我讲了八百地址呢。刚刚地址。这个八百地址嘛嘞？慢慢慢慢地。那个我第二个看一位，慢地，慢地有地址了嘛？你来讲啥呢？把路加嘞？是是是。那所以，叫老板讲，哦，八百地址，他点好高了，没没了，没没了，没地址。 มาเรียกเขาเหรอมันตลาดเหรอฮัลโหลทำไมโอ้รู้ว่าเราบ้าคอมเลยคือเราเชื่อเราเตรียมวันจันทร์นี้กลับมาบ้าเพื่อนสิโอ้กบ้าจี้อ่ะโอ้ลงหนาวลงหนาวจันทร์นี้รู้ยังยังเปลี่ยนบ้าที่เดือนสิ่งนี้ดีเชียช่วยยุ้ยเป็นวันไหนเอาแล้วกูเนี่ยเออเราเตรียมวันจันทร์เชียบ้าเพื่อนสูตรเชียน อ่าอะไรนี่อาชีพอะไรบินน่าอุ่นตัวเราปุ๊บกบ้าจี้อะไรแบบนี้นั่นเลยเลนิลูดเปล่าเลนิลูดเปล่าแล้วตัวเต้นอะไรเราดูดเต้นอะไรแกแต่เปล่าเราขยับบ้าดูเลยฮ่าอาชีพแบบนั้นช่วยนิจิอะตายละ
သူကလည်းအဲ့လိုပြန်ပြောတာကျွန်တော်ပြောတာတော့ပေါ့မှန်သေးတယ်ကျွန်တော်သုံးဆွေးနေတဲ့စကားတွေကအဲ့လိုမျိုးဖြစ်နေကြတာအောင်အဲ့တော့ပြင်ဖို့ကျွန်တော်ပြောတာပေါ့ဒါပေမဲ့ကျွန်တော်စိတ်ထဲမှာသိဖို့ကျွန်တော်ဆိုလိုချင်တာဖြစ်တယ်ဒါဆိုတော့ကျွန်တော်ပြောရတဲ့အတိုင်းတမန်တော်ဘုရားကကြီးစက္ကနဲ့ပိုင်ငယ်စက်တဲ့မှာဘေရီမျိုးသားသူဒီတတ်တာလို့မျိုးသားတွေထူးမြတ်တဲ့အလုံးကြီးညိုးစင်တဲ့စင်တစ်ခွတ်တဲ့ကိုခံယူတယ်ဘာလို့ကြလဲမှန်သည်မမှန်သည်ကိုသိချင်လို့ကနေတိုင်းနှစ်ခွတ်တော်နဲ့ကြားစာနဲ့ဘာလို့လဲတိုက်ဆိုင်စစ်စစ်အမှပါစင်သူတို့ကြားရတဲ့ရပါတော့သတိထားမှာပေါ့ပြန်ချင်ပါတယ်။ကြောက်အရှင်ရှုပြောတဲ့အတိုင်းပဲမင်းတို့ဘာကြီးကြားလဲဆိုတာမလိုအောင်လဲစစ်စစ်ချက်ပါပြောတာ။ခုနကကျွန်တော်နှစ်ချက်လုံးဖတ်ခဲ့တာ။မာကု၄နဲ့ဆက်ပြီးမှာဖတ်ခဲ့တဲ့အမျိုးသမီးတွေလူက88မှာကျွန်တော်မျိုးသားတွေဖတ်ခဲ့တယ်။သင်တို့ဒီကဘယ်သူကြားနိုင်ရသလိုဘာလို့ကြားပါလဲ။သတိထားမှာ။တော့ခုနကကျွန်တော်ပြောခဲ့တဲ့ကြားတာမှန်မှဘာမှန်မှာလဲ။ကြားတာမှားရင်ချက်ပေါ့။ပြချလို့ချားရရတဲ့တအားပါဖြစ်စေအရေးပါရရဖြစ်တာအရေးကြီးရရဖြစ်တာဟောချားတာမှန်မှန်မှန်တို့ချားဆိုင်နေတိုင်းပါလို့ဆိုစင်စစ်စစ်ရှိကြတယ်ဒါဗီရီဗီသားရဲ့ထူချားချက်ဗီရီယန်ဗီရီဗီသားထူချားချက်အဲ့ဒါဖြစ်တာဟောတိုင်းကျွန်တော်လည်းအဲ့ပုံသက်တွေတိုင်းပါလို့ဆိုချားရတဲ့တရားစကားတွေအားလို့ဘာလို့လို့လဲစစ်စစ်ကိုတိုင်းစစ်စစ်ချမ်းစာနဲ့ဘာလို့အောင်လဲစစ်စစ်အဲ့ခေတ်မှာကျွန်တော်လို printing လို့ဒီပေါ်တော့စာရွက်တို့ပုံလေးတွေတက်ပြန်မပေါ်သေးတဲ့ကြောင့်တို့ကဘာလို့ဆိုရင်ကျန်းစာ drain မရှိဘူးအဲ့ဘာလို့ဆိုရင်ကျန်းစာဆိုတော့ပေကညင်းပေကညင်းနဲ့ဟလာပေရွက်ဒီပေါ်ရေးတာနောက်ပြီးတော့သဇဝါရီဒီကရထားတဲ့သေပေါ်မှာရေးတာအဲ့ကကျန်းစာပိုင်းတော့တော်တော်ချမ်းသာပါပိုင်းတယ်သူလည်းကျန်းစာတော့မပိုင်းနိုင်ဘူးအဲ့တော့သူအဲ့မျိုးဆိုတာဟုတ်အဲ့ကလည်းကျန်းစာတအားဖတ်ကြတာတို့ကြတော့ဒီ20ရာစုမှာဟလာစာရွက်နောက်ပြီးတော့ printing အဲ့ဒါပြန်ပေါ်လိုက်ပါကျန်းစာပုတ်ကလူတိုင်းမှာရှိနေတာလေမကျွန်တော်ကမဖတ်တာပဲဖြစ်တာဆိုတော့ကျွန်တော်ကဟိုအလွဲသုံးစားလို့လေ not take granted ပေါ့နော်အဲ့ဒါအငြင်းနဲ့ဖြစ်နေတာဟိုကျန်းစာအုပ်ရှိလားဆိုတော့ရှိတယ်ဖတ်လားဆိုတော့စိတ်ကူပေါ့မဖတ်တယ်ပေါ့အဲ့ဒါဒီကတော့သူပြောတော့သူပြောပါလို့ဆိုရင်အငြင်းနဲ့ကျန်းစာပေါ်လို့ဆိုရင်အငြင်းနဲ့သူတော့ဖတ်ပြီးတော့စဉ်းစားတော့စဉ်းကြည့်ပြီးတော့သွားလာကျင်နေတဲ့အခြေအနေဖြစ်တာတော့ဒီမှာလည်းကျွန်တော်ဗာပြောချင်တယ်ဆိုရင်ဒီကျန်းစာပုံမှာကျွန်တော်ဘလော့ကြားနေတဲ့အရာဘလော့ရေးပါဆိုတာတသက်မှာသိပြီးတော့သွားလာဖို့ဘလော့အမြင်ရတော့ကြီးကြည့်လဲကျွန်တော်တောင်းပြန်ပြောပါမယ်ယုံကြည်ခြင်းဟာကြားနာခြင်းဖြစ်တယ်ကြားနာခြင်းဟာဘုရားရဲ့အစအားဖြစ်တယ်ဆိုတော့အခုယုံကြောင်းကျွန်တော်ကြားခဲ့ပြီဘုရားခင်ကြီးရလာတယ်တော့ကြားနာခြင်းကြောင်းကျွန်တော်ပြောပြီနော်ဘာပြောစရာကြံတယ်ဆိုရင်ဟုတ်လားဘုရားခင်စကားတော့ကောင်းကင်စကားနဲ့ပတ်သက်ပြီးတော့မသက်ခန်းကြီး34အပိုင်ငယ်35မာကုခန်းကြီး73အပိုင်ငယ်37အဲ့နှစ်ချက်ကအတူတူပဲခုနလိုဖတ်ချင်လဲရတယ်။ကျွန်တော်ကျန်းစာဖတ်စီချင်လို့ပါကျွန်တော်ဖတ်ပြလိုက်တယ်လို့လို့လေးပဲထူလာလို့ရတယ်ကျန်းစာကောင်းကင်ရဲ့မြေကြီးမသိတော့လဲဖတ်ပါဖတ်ရအောင်ပါကျန်းစာတော့မင်းကျန်းစာဖတ်ကြည့်အောင်မြို့သမီးတွေညဖတ်ရအောင်မသက်34 35မြို့သားတွေကမာကုစတောင်းတူစက်ပြဖတ်ကြည့်အောင်နဆက်လေးတုံးစံပါကဲညက်ဖတ်ကြည့်အောင်ကျန်နေအုံးလေးကြီးပြီးတော့လာစတာတည်နေပြီဒါပါပြီမျိုးသားတွေဖတ်ကြည့်အောင်ကောင်းကင်ရဲ့မြေကြီးမကြီးတော့လေငါစားတယ်ဟုတ်ပြီကောင်းကင်ကြီးမကြီးပဲမဖြစ်လေဘုရားကင်စကားမပြတ်ဘူးဘာကြောင့်လို့ပြောချင်ရတာလဲဆိုရင်ထာဝရတည်တဲ့ငယ်ဘုရားကင်စကားမှရက်တီပြီးကြားရရာဟာအဲ့ယုံကြည်တဲ့ဘာဖြစ်လဲဘယ်တော့မှမပြတ်နိုင်ဘူးဆက်ယုံကြည်ပြတ်တယ်ယုံကြည်ပြတ်တယ်လို့ပြောတာတွေကသူစိတ်ကုစိတ်သားနဲ့ပြောတဲ့ဟာဖြစ်တယ်နော်စိတ်ကုစိတ်သားနဲ့ပြောတယ်တကယ်တော့ဖျားကြီးစကားမှာကြားလာပြရတာယုံကြည်ရမဖြစ်လဲမပြတ်တော့ဘယ်တော့မှမပြတ်နိုင်တော့မပြတ်နိုင်နောက်ဒီမှာနောက်ချက်ကြောင့်ပြပါမယ်အဲ့တော့ဘာလို့ဆိုရင်ရှင်ပေရုရောစာပထမဆောင်ဆောင်ထဲမှာတွေ့ရတယ်အခန်းကြီးတည်းအပိုင်ငယ်24 25ဒါတော့အားလုံးဒီဘက်ဖတ်ကြည့်အောင်ဒီပေခန်းကြီးတည်းအပိုင်ငယ်24အပိုင်ငယ်25ရရင်ဒီကဖတ်ကြည့်အောင်လူမျိုးရှိတဲ့ညာလေးဟုတ်တယ်လေဒီဆက်လေးဆက်လေး
ပါကေမစလီညာဒီလူမျိုးရှိတဲ့ညာဒီနက်ဘွန့်ကေလူမျိုးရှိတဲ့ညာဒီနက်ဘွန့်ကေလူမျိုးရှိတဲ့ညာဒီပဲညာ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 ဘွန့်ကေလူမျိုးရှိတဲ့ည
ဖျားစကားကအလွဲချော်မရှိဘူးဘောဒီဘမလွဲချော်နိုင်လို့ဆိုလို့ရှင်တိကျဩဝါဒစာခန်းကြီးတအပိုင်ငယ်ထဲမှာကျမ်းစာကပြောတဲ့ဆိုရင်မူတာနှင့်ကင်းစင်တော်မူသောဖျားခင်ကိုပြောတယ်ဖျားခင်ကဘာမရှိဘူးလဲမူတာနဲ့ကင်းတယ်မူတာမရှိမူတာနဲ့ကင်းစင်တဲ့ဖျားလို့ပြောတာတော့ဖျားခင်ပြောတဲ့နှစ်ကွက်တော်သည်ဆက်စပ်ပြအတိုင်းပဲဖြစ်အပြောင်းလဲနေမရှိဘူးအဲ့လိုမျိုးဖြစ်ပါတယ်ကျွန်တော်ကျွန်တော်ကျမ်းစာဖတ်တဲ့အချိန်ယုံကြည်ဖြစ်ဖို့တည်းပါလို့လဲကျားလာချင်းကဘာဖြစ်ဖြစ်ရမှာလဲဘုရားကနှုတ်ကတော်ဖြစ်ဖြစ်ရအောင်နှုတ်ကတော်ကြားမှသာလဲဘာဖြစ်မှာလဲယုံကြည်ဖြစ်မှာကြောက်ယုံကြည်တဲ့ပတ်သက်လို့ကျွန်တော်စဉ်းစားခဲ့ကြတယ်နောက်ပြီးတော့ကြားလာချက်ပတ်သက်လို့ကျွန်တော်စဉ်းစားခဲ့ကြတယ်အခုဘာဆက်စဉ်းစားလဲဘုရားကနှုတ်ကတော်ကဘလောက် ठी ခိုင်ခန့်တည်ကဲ့ငင်းမြန်လို့ဆိုတာကျွန်တော်စဉ်းစားခဲ့ကြတယ်ကောင်းကင်ရဲ့မြည်ဒီမန်ဟာစကားတည်တယ်လူမျိုးရှိမြမျက်ပင်လိုပဲလူမျိုးရဲ့ဘုံဆိုတဲ့တကလုံးကမဲလူမျိုးရဲ့ဘာခေါ်လဲအရိုက်ရာတွေယာတုတွေကြွက်ချမ်းသာမှုတွေအားလုံးကမြက်ပွက်မှာအပင်နဲ့အပွက်မှာအပွက်ကအရင်ညှိုးနှံသွားတာအပွက်ကအရင်ကျွေသွားတာမြက်ပင်ကညှိုးနှံသွေးချောက်သွားတယ်ဒါပေမဲ့ထောင်တော်ပြည့်နှုတ်ကွက်တရားမှုကမဖြစ်ဘူးဆန္ဒနာစင်မြေဒီမှာတကယ်ပြောချင်တဲ့အသေးပင်ကတော့လူမျိုးတွေဂျန်နွေးရှင်းပေါ့တော့မျိုးဆက်ကအားလုံးပုံသွားလိမ့်မယ်။ဘယ်ဖျားခင်စကားတော့ပုံနိုင်လား။မပြောက်ဘူး။အဲ့တော့ပြောချင်တယ်။ကြာအဲ့လိုမပြောက်နိုင်တဲ့ဖျားခင်နှုတ်ကတော့မှတီတက်ရဲ့နှုတ်ကတော့ကြားနာချင်ရလဲယုံကြည်ခြင်းလည်းဘာဖြစ်လဲဆိုရင်ပယ်တော့မှမပြောက်နိုင်။အဲ့ကျွန်တော်ယုံကြည်ခြင်းကချိုးရီမှာဘာဖြစ်လဲဆိုရင်ပျက်စီးတယ်လို့ပေါ်ပြခြင်းဟာဖျားခင်စကားတော့မှမရက်သားတဲ့ထင်ချက်ဖြစ်နေလို့ပဲဖြစ်ပါတယ်။အဂရိကေဘာလို့မှာကျွန်တော်လေ့လာကြည့်ခါအမျိုးပြရခရစ်ယာန်စာနဲ့လေ့လာကြည့်လို့ရှင့်ယက်ဒီဒီအကြောင်းအကြည့်ချမ်းဖြစ်ယုံကြည်ရကြားနာခြင်းဖြစ်တယ်ကြားနာခြင်းကဘုရားခင်စကားတော်ဖြစ်တယ်ဒါဆိုအဲ့ဒီဖြစ်ဖြစ်ကိုသိတာဖို့အတွက်ကြားစာတော်ရှိတဲ့ဟိုအဖြစ်ဖြစ်တွေနဲ့စဉ်းစားစီခြင်းနဲ့ဘာဖြစ်ဖြစ်တော့ပါလဲဆိုလို့ရှိရင်ကျွန်တော်ကာကြီးလို့ပြီးထားမယ်ရှင်မသက်ခရမင်ခန်းကြီး14အပိုက်ငယ်28ကနေပိုက်ငယ်31တွင်မှာအရှင်ရှုဘုရားဟာမုံငေါင်းနဲ့ငါးငေါင်းဖြင့်ညွှန်းမိတဲ့ကလေးမှာပါပဲနဲ့ယောက်ျားကြီးပဲ9000ကျွေးမွေးပြီးသားပဲဒီပြည်တော်တွေကိုကလေးပေါ်မှာဖြည့်စီပြီးတက်ခတ်အိုင်တစ်ဖက်ကိုဖူးစီတယ်သူတို့ဒီဘက်ကမှဘာဖြစ်လဲကြံခဲ့ဆူတောင်းဖို့အတွက်ကြံခဲ့ပါအိုင်လေးလေးရောက်တော့လေမသိမ့်ဘူးတဲ့အဲ့တော့သူတို့တက်ခတ်ပြီးပြန်မှန်းကြအဲ့ကျော်ရှင်ရှုကဒီပေါ်မှာဈေးပြန်လျှောက်လာတယ်ဒီပေါ်မှာလမ်းလျှောက်လာတယ်လမ်းလျှောက်လာတဲ့ခါမှာပြေတူရအချိန်မှာတပည့်တော်တွေအားလုံးကရေပေါ်မှာလမ်းလျှောက်တာမြင်မှမမြင်ဘူးလားတဘောဝါမှာပေါ့တဘောဖတ်တဲ့လုံခဲ့တာ not natural smart natural တဘောဝါမှာရေပေါ်မှာလမ်းလျှောက်တယ်ဆိုတာနောက်အခုကျွန်တော်စေတပောင်းကြည့်ပါလေးမြန်ပေါ်ကကြည့်ရရေအိုင်တွေများကြီးပဲရေကန်တွေများကြီးပဲလျှောက်ချင်နေတာဘာလို့ကျွန်တော်မြောက်ပြီလားဟုတ်တယ်မှတ်ပြပါမယ်ရှိုးတော့ဘာရေညစ်သွားမှာရေပေါ်လျှောက်ဖို့ကဒါ super natural ねအဲ့ဒါမြင်လို့မြော်တေးချောက်ကဲကျန်းစာစကားတော့ပုတ်တစီလို့ပြောတယ်အရှင်ရှိကငါးပင်ဖြစ်တဲ့တီကျောစိတ်ရှိပါလို့ပြောတာအဲ့လိုပြောတဲ့ခါကျန်းရရင်ကျန်းတော့ကျန်းစာဖတ်ကြည့်ရအောင်နော်မသက်ကန်ကြီးဆက်လေးပိုက်နေတဲ့ဆက်ရှိကလည်းဖတ်ကြည့်ရအောင်ပေတီယူကလည်းသခင်ကိုရောမှလည်းကျွန်တော်ဒီကိုရောဆန်တို့ဒီပေါ်မှာလာရမိကြောင်းမိတော်မပါဘူးရှောက်နေလာခဲ့တော့မိတော်ကြီးမေတ္တာယုံဒီဘောလားစိတ်ရည်ယေရှုခရစ်တို့ရောက်လာတော့ပါဒီဘောမှာတန်သွားပြီရောက်ပါဒီဘောပါလို့ဆိုရင်စပိရစ်ရှိမှာငိုတဲ့ကရေပေါ်မှာရှောက်နေတဲ့ယုံကြည်ခြင်းရှိပါသလားရှိဘူးမရှိဘူးရှိရင်သူဘာလို့ယုံမဲ့လဲရှောက်ရအောင်မေတ္တာပေးရအောင်ရှောက်ယုံမဲ့လဲရှောက်ငါ့စကင်းလေးကြောင့်ငါလည်းရှောက်တယ်တော့သူပါတိလေခင်မှန်လင်း
ကျွန်တော်ဒီကိုရော့ထံသူရေပေါ်မှာလာပြီးကြောင်းဘာလို့ပါလဲမရှိပါဘူးရှိပါဘာအရှင်ကဘာပြောလဲလာခဲ့တော့လာခဲ့တော့အဲ့ချိန်ကျမှပေးလို့ဘာလို့လုပ်ရလဲရှောက်ရရေပေါ်မှာရှောက်လို့ရအော်ရေပေါ်မှာလာချနိုင်ဖို့အတွက်ဘာလို့လဲအမိတ်ယုံကြည်ခြင်းယုံကြည်ခြင်းဘုရားတရားနာခြင်းတရားနာတရားဘာလို့တရားနာဘုရားတရားနာလာခဲ့လို့ဆိုတာဘာလို့အမိတ်တရားနာအဲ့ဒါဈာမဘာလို့ရရလဲရှောက်ရရေပေါ်ရှောက်ရတာတဆခုနကျွန်တော်ပြောတဲ့နှုတ်ခွန်းလေးကပေလူရှိမှာရေပေါ်မှာရှောက်နေရုံချင်းရှိလားမရှိဘူးမရှိဘူးခုနကျွန်တော်လည်လာခဲ့ရုံချင်းဆိုတာတဏီတော်သားတော်တန်ရှင်တော်ဝိညာဉ်တော်နဲ့သူတို့ရဲ့နှုတ်ကပတ်တော်ဒီခုတော်ဘုရားခင်စကားတော်ကနေထွက်ပေါ်လာရရုံချင်းကကြားလာခြင်းဖြစ်တယ်ကြားလာခြင်းဘုရားခင်စကားတော်ကပဲဖြစ်တယ်ကြောတိမှုရခြင်းချင်းဖြင့်ပေလူရှိမှာနှုတ်ခွန်းလေးကရေပေါ်မှာရှောက်နေရုံချင်းမရှိဘူးမရှိဘူးရှင်သူဘာလို့လုံမဲ့လဲဆောင်းမယ်လေတော်တော်တိတခင်မလေးကျွန်တော်ဒီကိုရော့ထံကိုရေပေါ်မှာလာပြီကြောင်းအမိန်တော်ရှိပါ